မင်္ဂလာပါလက်ပေါ်မှာဘေးရန်နဲ့ကင်းရင်းနဲ့ကားမောင်းနိုင်ဖို့အတွက်ခုရှိမှာရှိတဲ့ကားနဲ့အကွာအဝေးဘလောက်ချားထားသင့်လဲဆိုတဲ့အကြောင်းကိုကျွန်တော်ပြောပြပေးမှာပါခုရှိမှာကားတစ်စီးစီးရှိနေတဲ့ခါမှာအဲ့ဒီကားနဲ့ကိုယ်နဲ့ကြားထဲမှာဘေးရန်နဲ့ကင်းလောက်တဲ့အကွာအဝေးတစ်ခုချားထားပြီးပို့လိုအပ်ပါတယ်အဲ့ဒါကို safe driving distance ဒါမှမဟုတ် safe following distance လို့ခေါ်ပါတယ်အဲ့ဒါကိုယ်ကနေရင်အကွာအဝေးနေပေမဲ့ညံလို့ရှိရင်အကွာအဝေးဝေးဝေးလိုအပ်ပါတယ်အဲ့ဒါကြောင့်20စက္ကန့်မောင်းနိုင်အကွာအဝေးနဲ့ချားထားပါလို့ဆိုကြပါတယ်20စက္ကန့်မောင်းနိုင်အကွာအဝေးဆိုတာဘာလဲဆိုတော့ခုရှိရကားလမ်းဘေးမှာရှိတဲ့ညင်နေတဲ့အမှတ်အသားတစ်ခုဥမာဆိုင်းဘုတ်လို့တက်တိုင်းလို့ဖြတ်သွားတဲ့အချိန်မှာကျွန်တော်တို့က10စက္ကန့်20စက္ကန့်စသဖြင့်စကြည့်ပါတယ်1000တိ1002ဆိုပြီးကြည့်ပါတယ်အဲ့ဒီအမှတ်အသားကိုကျွန်တော်တို့ကားဖြတ်သွားတဲ့အချိန်မှာဘယ်နှစက္ကန့်ရှိသွားပြီလဲဆိုတာရှေ့ကားနဲ့ကိုယ်နဲ့ခြေထဲမှာခြားတဲ့ပေါ်ဝေးပါခုရှိရကားဆိုင်းဘုတ်ဖြူလေးကိုဖြတ်တော့မယ်ကျွန်တော်စပြီးတော့ကြည့်ပါမယ်သူဖြတ်လို့ရှိရင်1000တိ1002 1003နောက်ထပ်ဆိုင်းဘုတ်ဖြူသေးလေးကိုဖြတ်မယ်1000တိ1002 1003အဲ့တော့ရှေ့ကားဖြတ်တဲ့ဆိုင်းဘုတ်လေးကိုကျွန်တော်ကားဖြတ်တဲ့အချိန်မှာကျွန်တော်1003ဖြည့်ဖြည့်လို့ပြီးသွားပါပြီ။ဒီတော့ရှေ့ကားနဲ့ကျွန်တော်နဲ့ကြားထဲမှာ30စက္ကန့်မောင်းနေပေါ်ပဲခြားတယ်လို့သွန်းနိုင်ပါတယ်။ဒါ6တွေ့တဲ့လမ်းအလင်းရောင်ကောင်းတဲ့အချိန်မှာစိတ်ချရတဲ့ကွာဝေးဖြစ်ပါတယ်။20စက္ကန့်မောင်းနေကွာဝေးဆိုလို့ရှိရင်ပုံမှန်အားဖြင့်စိတ်ချရပါတယ်။ဒါပေမဲ့ကိုယ့်ရဲ့တုံ့ပြန်မှုကနှေးကွေးမယ်။ဥပမာဖြင့်သချင်းနှာထောင်နေလို့စကားပြောနေလို့တို့တည်းအန်နေနဲ့ဂျုံတဲ့ခါမှာတုံ့ပြန်တာနှေးကွေးမယ်ဆိုလို့ရှိရင်20စက္ကန့်နဲ့မလုံလောက်ပါဘူး။နောက်တစ်ခါအလင်းရောင်အားနေတဲ့အချိန်၊လမ်းကဆုံနေတဲ့အချိန်၊မိုးရွာနေတဲ့အချိန်မှာဆိုလို့ရှိရင်20စက္ကန့်မောင်းနေကွာဝေးရမှာတော့ပါဘူး။တချို့ကတော့30စက္ကန့်ချာပါ၊တချို့က40စက္ကန့်50စက္ကန့်စသဖြင့်နိုင်ငံပေါ်မူတည်ပြီးတော့မျိုးမျိုးပြောကြပါတယ်။ဒါပဲပြောဝေးဝေးချားလေလေပို့ပြီးတော့ကောင်းနေလေဖြစ်ပါတယ်။အဲ့တော့လမ်းက6တွေ့နေမယ်အလင်းရောင်ကောင်းမယ်ဆိုလို့ရှိရင်အနည်းဆုံး20စက္ကန့်မောင်းနေကွာဝေးချားပါ။ကိုကနည်းနည်းလေးတက်တောင့်တက်တာနဲ့မောင်းနေတယ်ဆိုလို့ရှိရင်အနည်းဆုံး30စက္ကန့်မောင်းနေကွာဝေးချားပါ။လာဆိုနေမယ်မိုးရွာနေမယ်ဒါမှမဟုတ်ကိုယ့်ရဲ့ကနည်းနည်းဝင်ပါတယ်ဆိုလို့ရှိရင်တော့အနည်းဆုံး5စက္ကန့်မောင်းနေပေါ်ဝေးချားတင်တယ်လို့အကျံပြုကြပါတယ်ဒါဆိုလို့ရှိရင်ကိုယ့်ရှိရကနဲ့ဘလောက်ချားတင်တယ်ဆိုတာလေးအားလုံးသဘောပေါက်ကြမယ်ဘလို့တွက်ကြည့်ကြမယ်ဆိုတာလေးသိသွားကြမယ်လို့ထင်ပါတယ်အားလုံးပေးကင်းကြပါစေကျေးဇူးများကြီးတင်ပါ